ကျင်းနေကြတဲ့ကိုအထက်ပွဲလာပါပြီ ကျွန်တော်လည်းမင်္ဂလာပါတော်လို့ခေါ်အန်တီလို့ခေါ်ရင်ပန်းပဲဟာလောက်ပွားပါဘူးနေကောင်းပါတယ်နေကောင်းလို့ချင်းမွေးရောက်နေတာတောင်းတောင်းမီပဲကဲအားလုံးပဲမင်္ဂလာပါဝင်လာရင်ရှယ်ပေးပါလား ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအတော်ဒီအန်ဒီပဲခေါ်နေနော်ပြန်มาလာကြည့်လဲ ပူလုံးလုံးတေးလေးကလေးလေးကလေးလေးပဲအဲ့ရောက်တယ်အဲ့မှကြိုက်ဆုံးပဲတန်းတော်ဦးအဲ့လာမကြည့်ပါနဲ့ကလေးလေးပါအဲ့၆ပေကွဲဦးကလေးလေးကိုမျက်နှာကတူလို့လို့ပုတ်ရတယ်ဆိုတော့ကျွန်တော်တို့အဲပိုက်ကတော့၆ပေကွဲကြီးနော်ဟာမှမကြည့်ဘူးလေ၆ပေကွဲကြီးပါလို့ကြည့်ရအောင်ကလေးလေးကလေးလေးဆိုရင်ရှယ်ပေးကိုအထက် ကွယ်နော်ကွာထေပင်လာပင်လာတင်ဘာကြီးဘာဆိုလာနဲ့ကပ်ဘလူးနဲ့ပိုက်ကချောက်ပေကွယ်တခါမှမကြည့်ဘူးမန်လေးမှာချောက်ပေကွယ်နော်ပြီးတော့ဟိုကွာထေလည်းမန်လေးမှာအခုတော့တာပေါ့နော်ပုံလုံးကမင်းနေကြတယ်အဲ့တော့ကျေးဇူးတင်ပါတယ်ကလေးလေးလို့ခေါ်ပေးပါ ကျွန်တော်ကျွန်တော်ကလေးလေးနဲ့ရှေ့ရထိုင်တဲ့ကလေးလေးနဲ့မတူဘူးเนาะကျွန်တော်ကလေးလေးတသက်ရှေ့ကလေးလေးကဥပြောင်ကလေးလေးဟယ်လိုဟုတ်ကဲ့ကျေးဇူးတင်ပါတယ် ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါ။ဟုတ်ကဲ့ကိုနိုင်ပါသေးနော်။နိုင်လို့လာမတောင်းရင်တွေ့ပြီ။ဟိုကျွန်တော်ပြိုကြီးလုပ်နေရမှာ။အောင်းပါ။အောင်းပါ။အောင်းပါ။ဝမ်လက်ပါ။ဝမ်လက်။ဝမ်လက်တယ်။ဝမ်လက်ပါ။
သွားပြီเนาะဝမ်းလက်ဟိုရပြီသူ့လက်ပါဘာကြီးတို့လုံးနေဆဲလို့ရတယ်เนาะနှစ်မှတ်ရှိပြီနည်းနည်းမြင့်လို့မရတော့ဘူးเนาะဒါအမြင့်ကုန်မယ်เนาะမြင်နေရလေကိုရအကုန်လုံးမြင်နေရတယ်เนาะကဲဘာကြီးတို့နှစ်မှတ်ပါเนาะရပြီဟာမှားတော့ဟောလက်တူးပါလာတူပါဟုတ်ကဲ့ကျေးဇူးတင်ပါတယ်တူလက်ပါတူလက်ပါဘိုက်က6ပေခွဲတော့မှာနော်တူလက်ပါအာကြတယ်ပေါင်းလိုက်ပါဘာကြီး3လက်ပါပြန်ပြန်ပြန်3လက်ပါเยชุกว่ะเลท3บาตามินเฉิงมาได้เลท3บาบายิโต้งแม่ยัดหาเลยเนาะเลท3บาโควาเทซาเบโชบีโควาเทซาเบเนี่ยมาป่าวขึ้นนี่เนาะ3เลบาเลบาควยเลียตลอดก้าวเหมือนเนาะเฉยไปบาล่ะဒီစကားမပြောနဲ့ဆိုဘယ်လိုစကားအာကောင်းပါလေလက်3ပါမကောင်းဘူးလေလက်3ပါ1 3ပါနော်ဝေးသွားတဲ့အတွက်တမက်ရသွားပါပြီဘွားထီတို့ဘက်က1 3ပါไอ้เหวี่ยงเนี่ยไอ้6เวกก็ผ่องနိုင်တာชี้จุออกมาดิแกเนี่ยกว่าผ่องซ้อไล่ตามไอ้6เวกก็ผ่องอยู่แล้วปุ๊ดอ่ะเนาะไอ้6เวกก็ผ่องไม่ปุ๊ดเลยแยกปุ๊ดออกมาล่ะกูเลยตู้เวกจริงเนี่ยปุ๊ดอ่ะเลยเปียอ่ะชิ้นเปียดิเนี่ยดิเนี่ยเสียรอๆมาไม่ปุ๊ดน่ะปุ๊ดเลยมั้ยจริงนี่ไอ้ห่อตะแกกว่าไอ้อ่ะလာခဲ့ပါမန်လေးကိုလာခဲ့ပါမန်လေးကိုလာခဲ့ကြောက်တွေ့ရမယ်เนาะချင်းမွေးတွေမှာကျွန်တော်ရှိတယ်2 3ပါ3 2เนาะဘာကြီးတို့တမှတ်တာအာမိမိဟာမားတော့ဟာဘာကြီးနှလုံးရှိပြီဘာကြီးနှလုံးရှိ2 3ပါဒါကတော့ဘယ်သူရမယ်မရဘူးဆိုတော့ကြည့်ရပွဲပြည့်ရဲ့ထိကြည့်ပါနော်3 all စားရချိန်မှာဘာကြီးစားလို့ပါဘာဖြစ်နေရတော့မဖြစ်နေရတော့3 all ပါပဲနော်စားရချိန်အဲလုံးလေးထောက်ဆယ်အမှတ်ရပါတယ်မောတက34ရေ23တော့မကပါဘူး3 all ပါမယ်နော်အမှတ်မပေးတော့ပါဘူးဘာကြီးတို့က3 all ပါပဲThank you.
ပဲဟောအမှတ်မတက်သေး3 over ပဲခုနတမှတ်ရမအောင်မရလိုက်တာဟာ3 over ပဲဘာလို့3 over ပဲ3 over ပဲโอ้บาเวเนาะบลูควยเลยสอไป6ใบควยบาไปเมียน6ใบควยดาก็ม้าดิลูกซ้ํามาบาไปก็6ใบควยขึ้นเลยดูโทบาฮะก็บลูล้อดองยายๆโอ้3บาโอเคนับแผ่นลงก้าวมาเลยเนาะก้าวลงเลยตรุชิ้นๆซิ่งขอราบ่เนาะนับแผ่นลงขัดลงย่าราบ่ทุ้งลงนำแม่ยี้ๆบาเตียวมาตอกๆมาป่าวนับแผ่นลงอ่ะก้าวลงขัดเยราเลยเนาะบายนี่ก็ไม่รู้ว่าเลยป่ะเมนาเตียที่กูขัดเยราเมนาเตียที่ก็เลยบายก็ไม่รู้ขัดเยราเนาะ2อย่างลงหญ้าลูกบาเนาะนับแผ่นลงอ่ะหญ้าโอ้3บาสาวเปลี่ยนเชนเลยโอ้3บาน่ะถ้าลงกระดาษมา4อย่างก็คงก้าวนะก้าวลงตรุเสร็จดีเนี่ยเนาะ3 4บาเตะบ้วยบาเตะบ้วยบาเนาะถ้าเตะบ้วยบาจี้ซาบ้วยบาเนาะเปลี่ยนบ้วยอ่ะเปลี่ยนบ้วยอ่ะตรุน้าท่าเลยเนาะတော့ကောင်းမဲ့ပွဲလေးပါ။ပေးလေးဖြည့်ထားကြပါ။ကိုသတိပါပဲเนาะ။ကိုလွတ်လို့မရတဲ့ပွဲเนาะ။ live ကိုတိုက်ရိုက်ကြည့်နေမှာဒါများတာရှိတယ်။ 4-3 ပါเนาะ7 chain 43ပါ3 4ပါ3 4ပါเนาะညောင်ဝင်ဖွားတွေကတော့6ဝေဝေပုတ်တာတွေကတော့အားရကြာကြီးဟုတ်ကဲ့ဟုတ်ကဲ့ဘာကြီးကအော်လာတာဘာကြီးอ่ะကွာတက်ကကောင်းနေကွာတက်ပိုက်မြင့်မထိုးတော့ဘူးဘလို့ကွာတက်ပိုက်မြင့်မထိုးတော့ဘူးလေညောင်ကဟာလေ6ပေ6ပေဘူးလား9ပေ8ဆော့တာ9ပေ2ဆော့နန်းလေးမှာပဲဆော့တာเนาะဟုတ်ကဲ့ကွာတော့ပြီးပဲတခါထဲ9ဆော့ဟုတ်တယ်ဟုတ်ကဲ့ညပြပါအောင်ကျွန်တော်တော့ဘေးမရှိလို့ကျွန်တော်အိမ်မှာ wifi ရတဲ့နေရာကနေလွှဲရင်ကျွန်တော်တို့အပြင်မှာဟို line မတုံရဲဘူးဘေးမရှိလို့ပါရန်ကုန်သမားတွေက9ပေ8เนาะရန်ကုန်သမားတွေက9ပေ8 6ဝေဆော့တာမင်းလေးပဲ9ပေ2ဆော့တာပါเนาะတခြားလေးပြန်ပြီးတော့ကြည့်ကြည့်ပါဦးဘာကြီးရဲ့ကြံချုပ်လေကောင်းတော့ရပြီလေဟာဟေးတော်သေးတော့ကွာမတက်ပါလေ fight 3ပါမတက်တော့ပါ යි เนาะ fight 3ပါနည်းနည်းလေးပဲတော့တာလေးဘာလို့ပဲတော့53 3 5ပါဟိုင်းနောက်ပိုင်းနဲ့ခွန်အားကြပြီဟုတ်ကဲ့ကျွန်တော်ပြင်မှာမြင်ဘူးလားသိစစ်တယ်ပါလေဟာဘာကြီးပြောတယ်ကွာ5 3ပါပဲเนาะโอเคนามแขอไปบ่ได้ปูบักจีโอเคนานๆมาซะเลยเอามาเลยครับ3 5บ่3
3 5 บาปวยอ่ะรอหัวติบาไปอ่ะอีเซมคนน่ะเนี่ยโอ้ยไหนอ่ะอีเซมคนน่ะเนี่ยโอ้ยเนี่ยนี่ก็แล้วถ้าเราน่ะพะล้อคนไหนมาดิอเมียนเนี่ยเปล่ารู้ไม่เอาดิชิ้นสัวละเราไปกองๆมากองๆชิ้นแค่นี้เนี่ยไม่ไปเนี่ยแล้วไม่คนน่ะไปไหนแล้วไม่คนน่ะอ๋อเบลล่านี่ฟังก่อนเลย3 5 บาไม่ไปเอาเนาะโอเคไม่ไปเอา ဟုတ်မှာလေဟုတ်မှာလေးရှာပြီကျေးဇူးတင်ပါတယ်เนาะဖိုက်3ပါပဲစာမင်ချင်းအေးစာပြီးပေါ့ပဲเนาะ73ပါ73ပါเนาะဘာကြီးကကိုဝင်နေဘာကြီးကိုဝင်နေလူဟာကျွေးမှာပုတ်သွားတာเนาะညောက်လေးကြတယ်ကြည့်ကြည့်ပါဦးအကောက်လင်းပေးပါလားတဲ့ ဖုန်းမရှိလို့ラインမတက်နိုင်ပါဘူးသူကောက်လင်းပေးလို့မရအောင်ကျွန်တော်ဝိုင်ဖိုင်ရှိရနေရပဲတုံးလို့ရမှာဟုတ်ပြန်မတွေ့ကျင်နေဖိဆိုင်လာဘောင်းဖိတာ73 73ပါပဲ73 73ပါနော် 3 ပါ3 စစ်ပါ3စစ်ပါเนาะဘိုင်းနိုင်ပြီအမကတော့တာနေပါတယ်เนาะ73 3စစ်ပါဟုတ်ပါဟုတ်73ပါเนาะဘိုင်းကောင်းတယ်ပေါ့ ไปที่พ่อเราตอนนี้เราเนาะโอเคแชร์ไปได้เลยกูแท้สอแชร์ไม่พอดีป่าวเนาะกูเนี่ยนี่อัพไปนี่มาเจื้อตึกมาเลยยูลีชิงวันชิงวันเจียแล้วตันละท่องแล้วชิงวันเมื่อจี้จี้ตันเมน่าท่องมาเนาะโอเคอะหลุไม่เปล่าป่ะเนี่ยถ้าจนหนุ่มไปโหลเลยจี้อ่ะล่ะนี่เนี่ยตาเนี่ย ဟုတ်တာတွေပြောရနော်မဟုတ်တာတွေပြောပါနဲ့မန္တလေးကဖီးဆိုင်တော့မသိဘူးကျွန်တော်မသိဘူးတကယ်မသိဘူးအာမီးရမှာ 3 စစ်ပါပိုက်အမြင်6ပေဝဲပါနော်6ပေဝဲပါဟာနေပဲလားဝင်ရပါဘောလုံးလေးအဲ့ဒီပေါ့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 လေးအဲ့ဒ
ကျွန်တော်အင်းကြီးအိမ်ကြီးမထွက်ခုတော့ဖေးခေါ်လို့ပြင်နေသွားတာကလည်းမပါ
ပြင်းတယ်ကျတော့ပြင်းချင်ပြင်းတယ်37ကိုမင်းကိုမခက်ရင်ဟုတ်တယ်73ပါမကြည့်စစ်တယ်မှာလေဟေးဝေး83ပါ83ဝေးတယ်ထိန်းသွားပါပြီ83ပါเนาะဝေးတယ်ရှင်းလုံးကြတာဝေးသွားတယ်83ပါရှယ်ပေးပါမမကျေးဇူးတင်ပါတယ်ဒီနေ့ကျအော်ဘရိုကနိုင်ငံဆောင်ရောက်နေကျွန်မရေးတယ်83เนาะမမက83ပကပါပါဘယ်လိုဝေးတယ်ဝေးပါတယ်83ပါဘယ်မှာကစားတာလဲမန်းလေးမှာပါI'm going to go.
Hey!
အလင်းကအဲ့လိုပဲလေနော်မဲလိုက်မှောင်လိုက်ဟာအားထားလေနေရတယ်ဘာပြောရလဲမသိဘူးဟာပါတမတ်ထက်တယ်နော်စက်တမတ်5မှတ်ပါ15ပါ15ပါဟုတ်ပါတယ်ကြောင်ပေါင်းနော်ရပါပြီနော်5 1มา5 1 set up มาป่ะเนาะ5 1มาเจชิมวยลีก้องนี่เนาะผ่านจี้อ่ะ5 2 5 1 5 5มาเลย25ป่ะဟုတ်တယ်လို့เนาะသူတို့ training နေရှိရည်နော်ရှင်းသမားတွေอ่ะအဲ့ဒါကြောင့်လဲနာမည်ကြီးနေရပေါ့အဲ့ဒါကြောင့်လဲခတ်နိုင်တာဟောနေစေတော့ဟောနေစေတော့5 2ပါเนาะ12မှတ်5မှတ်ပါ5 2ပါဘာဆိုတော့12မှတ်ရထားတယ်5ပါ25ပါဟုတ်ပါရဲ့ရှင်းပွဲကတော်တော်ကောင်းနေတယ်เนาะဟုတ်အော်ရောဟေးမားတယ်5 2ပါ5 2ပါရှင်းပွဲထဲမှန်းနေရတယ်ပြီးပါပါဒီပွဲကเนาะမကြပါဘူး25ပါ12မှတ်5မှတ်เนาะ25ပါ25ပါဘယ်ချက်ပါပြီးတော့มาပါ12မှတ်ရောက်နေเนาะ12မှတ်5မှတ်ပါတော့တဘုံတဘုံလက်လာလေးရိုက်လေးလေးပေါ့အဲ့ရနေလေကင်မရာလေးနဲ့ရိုက်မှလာတော့ရှင်ရအိုက်မလေးဟာအေးသွားပြီဟိုက်တူပါပဲကွာတမက်ရပါပါโอเคนอนซาแลก้าวเนาะ25ပါวะเอ๊ะฮะไปดูวะโอเคပါโอเคครับเค้าจะมั้นเนี่ยผัดกาวเนี่ยโอเคแล้วจอใต้สกาไม่เปียวหรอกเนาะก็ไม่เปียวใช่25บาเว้ยโอเคป่ะอาเป้อยู่กองเจื้อตึกมาเลยเจ้าสีวนลาจิไปเตี่ยวชิ้นสีแล้วกองลงเจื้อตึกมาเลย
fight two ပါ7 chain โอเคပင်လာတဲ့တိတိလေးနဲ့เนาะ6ဝေဝေယူခုံလာไฟบาบาเยตัดชิ้นเนี่ยปัญญาดาบาเนาะ25บา25บาเอาเลยหอบบาfight two ah fight two ah เจเจ้ไปเจอมาเลย fight two ah เฮ้ยดู fight บา2 fight บาบาเยตะชินะรอก่อน2 fight บาတပွဲတွေခတ်တာပါဟုတ်ကဲ့ပါရိုဘီဟင်းမောင်ကျွန်တော်ချင်းမခတ်တတ်ပါဘူးဘောထက်ကမပြောပါဘူးလေနော်2 5ပါပြောပါဘူးလေနော်fight 2ပါ7 chain fight 2ပါ Okay ပါစဉ်းစားတင်ပါတယ်တဲမဲတကယ်တော့နားထောင်လို့ကောင်းတာသူကလည်းကလေးလေးပဲကလေးလေးတိုင်းပဲလာလေကလေးတိုင်းဘာကြီးอ่ะဝိတ်ကတက်တာမဟုတ်ဘာကြီးထွားတာဘိုက်တူဟုတ်ကဲ့ဟောဘာဘာဘာကောတူဖိုက်ပါပဲဟုတ်ပါတယ်မာအမားများလို့မှတ်ပေးရတာပါနော်ဟုတ်ကဲ့ချောပါတယ်fight 2ပါ超好嘞各個國的優勢來說吧set 2ပါ맞တယ်เนาะ set 2ပါအိတကကျွန်တော်ထငယ်ရေရှိတော့ကအခုလည်းမဆက်လို့လေကိုကိုကိုဘယ်လိုပဲပြောပြောပေါ့ကလေးပြောရင်ပြောမမပြောရင်ပြောမှာပေဘီပြောရင်ပြောဘယ်လိုလဲပြောပေါ့အားလုံးလေတော့ဝေးပန်နေရလားကိုကိုပြောတာဝေးဖန်နေပြန်လိုက်ကြရတယ်မဟုတ်ဘူး2စပါဘာကြီးတက်က26 29လောက်ပဲရှိအောင်ကျွန်28တောင်ရှိတယ်ဟာပညာသားပါနော်တချင်းอ่ะเฮ้ยกันเฮ้ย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 
就跟你骂了一句，崩溃了。ညောင်မေမမနေ့ကပွဲဆက်ရှိပါသေးတယ်။မနေ့ကငသဲတို့တရီတရီပွဲရှိသေးတယ်လေနော်။ไปบ่เนาะมันไม่ตัดเด้โกฟอลโลว์ออกไปแล้ว
Thank you.
ဒီပွဲကနော်ဘာကြီးလို့နိုင်သွားတယ်16မှတ်6မှတ်နဲ့နိုင်သွားပါတယ်ဘာမှမတွဲကြမအောင်မတွဲကြမအောင်နော်ရှိတယ်မရှိကြပါဘူးချစ်တော်တယ်မင်းဟုတ်ကဲ့ကြိုက်ပွဲလေးစားတော့မယ်နော်အားလုံးကျေးဇူးတင်ပါတယ်ဘာမှမတွဲကြမအောင်မရှိပါဘူးနော်ချလိုက်တော့မယ်เนาะဘာကြီးတို့နိုင်တော့ပါတယ်